Adika aceh sena cah bau nene, nampak sangat juga boleh mahu habis asiman jago. Ikhlas sudah nak sabiro. Yang tu juga boleh komisine, juga boleh seni mian saya, abis saya foundation IFES tu buat jisui terap jadi. Di asiman jah muzian lepas tapi, kini mah ya perlu perzi dekau jangan jumpa suami jalan cepat. Idu le jahre juga boleh lepas le di bina bireka. Tanya di dalam mah bahasa sekali kue biar aja, mian tu nene bahasa sekali nene di bebo. แม้เป็นในดูเสียงกูแต่ละจุดเรียนทุกอย่างเป็นบุมาตั้งส่วนตัวเรียนแม้เป็นในองค์สิ่งเป็นบุเนี่ยลูกค้าเด็กคนนี้มาในทางดูเรียนแม้เป็นในองค์สิ่งเป็นบุสาระดีกูอายะเป็นลูกผู้ใจดีกันที่คนนี้มาเต็มยาส่วนนี้จะไปเลยที่คนนี้บอกว่ามาทั้งหมดเสียบีเนี่ยยี่ก็บอกว่าเงินบ้าเสียพี่เขาเลยแม้เสียนี่เนี่ยบัตรบีที่ดีจ้าจ้าพิสูจน์ทุกอย่างในองค์เป็นเสียนี่ได้ดูเลยยี่ลองสู้ยี่ก็บอกว่าไม่เชื่อโอเคเราอุดเองอีกอ่ะเบี้ยจ้
ထောင်းဆန်ကားရွေးကောက်ပွဲမှာဤတော်စုရွေးကောက်ပွဲကော်မရှင်ကမဲပေးနိုင်တဲ့ပြည်သူတွေကိုမဲစင်းထုတ်ပြန်ပေးမယ်ပြင်မဲလက်မှတ်တွေကိုလည်းထုတ်ပေးဖို့စီစဉ်နေတဲ့အကြောင်းဥဒင်အေးကပြောပါတယ်လွတ်လပ်တရားများတာတဲ့ရွေးကောက်ပွဲဖြစ်ဖို့ရွေးကောက်ပွဲစောင့်ကြည့်လေ့လာရမှာနိုင်ငံသားတိုင်းပါဝင်တဲ့နယ်လို့ဒီကနေ့ဆွေးနွေးပွဲကိုတက်ရောက်တဲ့ရှစ်ဆယ့်ရှစ်မျိုးဆက်ငြိမ
ုံငန်းကိုတက်တက်ကြွကြွပါဝင်လာစေချင်တာဆိုတော့2015ရွေးကောက်ပွဲမှာဟိုရွေးကောက်ပွဲတရားမျှတဖို့မှာပြည်ပကစောင့်ကြည့်လေးလာသူတွေဖိတ်တယ်တကယ်ကကျွန်တော်တို့နိုင်ငံအကြောင်းကိုကျွန်တော်တို့နိုင်ငံသားတွေအတီးဆုံးတော်ဝင်အရှိဆုံးဆိုတော့ကျွန်တော်တို့နိုင်ငံသားတွေကို၌ကဒီရွေးကောက်ပွဲတွေရဲ့အရေးသွေးကောင်းလာအောင်တော်ဝင်ရှိတယ်ဆိုတော့စောင့်ကြည့်လေးလာဖို့ကိစ္စကိုကျွန်တော်တို့ကနိုင်ငံသားတွေကြားထဲမှာကြက်ကြက်ပြန့်ပြန့်ဟိုသိမြင်လာအောင်စူးစမ်းပေးဖို့နောက်တစ်ခါရွေးကောက်ပွဲနဲ့ပတ်သက်လို့ဗဟုသုတတွေပြည်သူတွေကြားထဲမှာကြက်ကြက်ပြန့်ပြန့်တိုးပွားလာဖို့အရေးကြီးတယ်လို့မြင်ပါတယ်ဒီတော်စုရွေးကောက်ပွဲကော်မရှင်ရွေးကောက်ပွဲနီးဥပဒေနဲ့ပတ်သက်ပြီးတော့လဲပြင်ဆင်ဖို့ဆွေးနွေးနေတယ်လို့လည်းဒီနေ့ဆွေးနွေးပွဲကိုတက်ရောက်တဲ့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကရာဦးကိုကူကပြောပါတယ်2010ရွေးကောက်ပွဲနဲ့2012ကြာပြတ်ရွေးကောက်ပွဲတွေမှာလည်းဒါအနာဂတ်ကလေးတွေတချို့ရှိတယ်ဒီအစားတွေလည်းတော့ပြင်နေတယ်ပြင်နေတယ်ဆိုတဲ့အခါကျတော့ဒီပြီးခဲ့တဲ့ရွေးကောက်ပွဲကအတွေ့အကြုံနေနောက်ပြီးတော့တခြားလေ့လာလို့ရရှိတဲ့နိုင်ငံတကာလေ့လာလို့ရရှိတဲ့ဒါအတိဒီဘုဟုသုတတွေဒါကြီးအလုံးပေါင်းဆက်ပြီးတော့မှ2015မှာတော့ဒါအတန်းနိုင်ဆုံးဒါကောင်းမွန်တဲ့ချုံးမွေးတဲ့လွတ်လပ်တဲ့မျှတတဲ့ရွေးကောက်ပွဲဖြစ်အောင်လုပ်မယ်ဆိုပြီးတော့မဟာဗျူဟာစီမံချက်ကိုဆွဲတယ်နော် strategy plan for electoral ဘာပေါ့နော်ဆွဲတဲ့အခါကျတော့ဒီ plan ကြီးကပြည်တော်ရွေးကောက်ပွဲကော်မရှင်ကတူတူအောင်ထဲနဲ့ဆွဲတူတူအောင်ထဲနဲ့ပဲဒါလုပ်ဖို့မရည်ရွယ်ဘူးအဲ့လိုလုပ်ရင်လည်းမဖြစ်နိုင်ပါဘူးဒါကြောင့်မို့လို့ပြည်တော်ရွေးကောက်ပွဲကော်မရှင်ကနေပြီးတော့ဒီစီမံချက်ကြီးကိုအောက်ခြေကိုချပြတယ်ဒီနေ့တက်ရောက်လာတဲ့ရက်ဖက်လူမှုဖွဲ့စည်းတွေကရွေးကောက်ပွဲအသိပညာပေးဖို့မဲဆင်းပြုစုရမှာပါဝင်ဖို့အပြင်ရွေးကောက်ပွဲပြီးမကျေနပ်လို့ကော်မရှင်ကိုတိုင်တန်းတဲ့ကိစ္စမျိုးတွေမှာပါဝင်ကူညီနိုင်ဖို့ဆန္ဒရှိရလို့တင်ပြခဲ့ကြပါတယ်ရက်ဖက်လူမှုဖွဲ့စည်းတွေအပြင်နိုင်ငံရေးပါတီတွေရဲ့အကြံပြုချက်တွေကိုလည်းပြည်အောင်စုရွေးကောက်ပွဲကော်မရှင်ကဆွေးနွေးရယူသွားမယ်လို့သိရပါတယ်ခင်ဗျာ